ဒီနေ့နှုတ်ကပတ်တော် ਨੇ တိုက်တွန်းအားပေးဖို့ရန်အတွက်เนาะစဉ်းစားထားတဲ့ခေါင်းစဉ်လေးကတော့ The blessings of spiritual compassion compassion ဆိုတာကတနာချင်းကရုဏာတနာချင်းစာနာချင်းကိုချင်းစာချင်းထောက်ထားချင်းဆိုတဲ့အဓိပ္ပာယ်ရတယ်ဆိုတော့ဖခင်ကတော့လူကိုအပေါ်မှာတနာချင်းကရုဏာနဲ့ကြည့်ရှုတယ်ပြုစုတယ်နော်ဟိုခွင့်လွတ်တယ်ဆိုတာလေးရှိသလိုလူလူချင်းကြတော့ထောက်ထားမှုစာနာမှုလို့ပြောရမှာဖြစ်တယ်တဲ့နော်ဆိုတော့လူလူချင်းကြတော့တယောက်နဲ့တယောက်ထောက်ထားဖို့စာနာဖို့title လေးကတော့ခုန The Blessings of Spiritual Compassion လို့ပြောတဲ့အခါမှာဘုရားနဲ့ဆိုင်တဲ့ထောက်ထားမှု၌ရရှိသောကောင်းချီးမင်္ဂလာပေါ့နော်ဘုရားနဲ့ဆိုင်သောထောက်ထားမှုဤကောင်းချီးမင်္ဂလာလို့ title ပမာလို့ပေးမယ်ဆိုရင်လည်းမှတ်စုနေနဲ့နော်မှတ်ထားလို့ရပါတယ်ဆိုတော့ထောက်ထားမှုဆိုတာဒီချိန်ကာလမှာအရင်ပဲကောင်းပါနေပြီဆိုတော့ရှေးဥစွာပြောချင်တယ်ဒီချိန်မှာဘယ်သူမှမထောက်ကြတော့လူကဖះကိုလည်းမထောက်ဘူးမိဘကိုလည်းမထောက်ဘူးဆရာသမားကိုလည်းမထောက်တော့မိသားစုကိုလည်းမထောက်ဘူးလူလူချင်းတယောက်နဲ့တယောက်အချင်းချင်းလည်းမထောက်ထားတဲ့အနေအထားเนาะကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့အမြင်ကိုယ့်ရဲ့ခံယူချက်နဲ့မကိုက်ဘူးဆိုလို့ရှိရင်အဲ့ဒါကိုလုတ်ချင်တဲ့အတိုင်းပဲเนาะတုံ့ပြန်ကြတာကိုဇာတိနဲ့တုံ့ပြန်ကြတဲ့သဘောလေးတွေနဲ့ဒီနေ့တုံ့ပြန်နေကြတဲ့အရာဟာတခြားလူမျိုးတွေတခြားသာသနာပလူတွေကိုမပြောပါဘူးယုံကြည်သူတွေကိုပဲဒီနေ့တိုက်တွန်းအားပေးချင်တာပါယုံကြည်သူတောင်မှကိုနဲ့ထိတွေ့ရတဲ့ကိုလက်ဝယ်ပြအပ်ထားတဲ့သိုးတော်စုကိုပဲကိုကပြောလို့ရတာပါလို့เนาะဒါဝိညာဉ်ရေးရမှာ correction လုပ်ပြီးတယ်correction လုပ်တယ်ဆိုတာကတောင်တောင်လက်မခံနိုင်တဲ့အရာပါလို့เนาะဆိုတော့ဒီအရာလေးကတော့ဒီနေ့ကိုယ့်ဘုရားသခင်အပ်ထားတဲ့တားတဲ့သမီးတွေเนาะဝိညာဉ်ကြီးကိုမောင်နှမတွေကိုတိုက်တွန်းအားပေးခြင်းတာထောက်ထားမှုဆိုတာအရေးကြီးတယ်ဘုရားသခင်ကလူကိုရွေးကောက်ထားတာเนาะယုံကြည်သူတွေကိုရွေးကောက်ထားတာရည်ရွယ်ချက်ရှိတယ်အဲ့ဒါကောင်းကြီးမင်္ဂလာခံစားဖို့ပဲကောင်းကြီးမင်္ဂလာခံစားရမယ်နီလန်းလေးကိုမသိတဲ့အခါကျတော့ဒီလော့ဂီဘူးလောင်မှုတွေမှာပဲအချင်းကိုအလဟတ်တ်ပေါ့နော်အတုံးပြူပြီးတော့ဒီညံမဲတဲ့အချင်းတွေပညာမဲတဲ့အချင်းတွေဇာတိရဲ့အမှုအကျင့်တွေနဲ့ဒီနေ့ကိုကုတ်ကိုဖျက်ဆီးနေကြတယ်ဆိုတာကိုဒီနေ့ဖျက်ဆီးလို့ဖျက်ဆီးမှမသိတဲ့အချင်းတွေဖြစ်နေတာနော်အဲ့ဒါလေးကိုဒီနေ့ထောက်ပြချင်တာဖြစ်ပါတယ်နော်အဲ့တော့title လေးရဲ့စီပြောတဲ့ခေါင်းစဉ်တွဲထားတဲ့အခြေပြုเนาะ title လေးပုံမှာအခြေပြုခေါင်းစဉ်လေးရတော့လို့ပစ်ချင်ပြီတူအဝါရာစာပထမစာဆောင်ခန်းကြီး3အငယ်ရှင်းနေကိုပေါ့เนาะ tip 389ဖတ်ကြည့်အောင်အချောင်းချာစကားတဲ့တော့ဘောင်းဒီစိတ်တည်ငြိမ်ညွတ်တယ်ရှိကြတော့စိတ်ကြင်နာခြင်းညီကိုချင်းကဲတို့ချစ်ချင်းတနာဆောင်မှန်ချင်းစိတ်နှိမ့်ချခြင်းရှိကြတော့တင်တို့ဒီကောင်းကြီးမင်္ဂလာကိုအမွေခံစေခြင်းအလို့ကခေါ်တော်မူသောသူဖြစ်သည်ဟုသိမှတ်၍အချင်းချင်းရန်တုံ့မှုပြည့်၍မကဲ့ရဲ့မေတ္တာပို့ခြင်းကိုပြုကြတော့တင်တို့ဒီကောင်းကြီးမင်္ဂလာကိုခံအံ့သောအလို့ကနော်ခံဖို့အတွက်တဲ့ရွေးကောက်ထားတဲ့သူဖြစ်တဲ့ခါမှာဘာလို့ရမလဲဆိုတော့ချင်းချင်းရန်တုံ့မှုရအောင်သီးခံရမယ်ဆိုတာလေးကိုတိုက်တွန်းထားတာဒါတမန်တော်ရှင်ပေါ်ပေတရုနော်ပေတရုကဒီဩဝါဒစာဆောင်လေးထဲမှာယုံကြည်သူတွေကိုတိုက်တွန်းဖို့ဘုရားသခင်ကနှိုးဆော်ပြီးတော့ရေးသားခိုင်းတဲ့ဩဝါဒစာဆောင်လေးဖြစ်ပါတယ်နော်အဲ့တော့သင်တို့အပေါင်းဒီတဲ့စိတ်တညီတညွတ်တီရှိကြတော့စိတ်ဒီတညွတ်တဲ့ဖြစ်ဖို့တလုံးတော်ရီဖြစ်ဖို့ဆိုတာက self willing နဲ့မဖြစ်ဘူးဇာတိအလိုဆန္ဒနဲ့တလုံးတော်ရီဖြစ်လို့မရဘူးလူတိုင်းမှာကိုယ်စီအမြင်ရှိတယ်ကိုတတ်မဲ့ချင်းရှိတယ်နော်
ကိုယ့်ရဲ့တတ်မဲ့ခြင်းကိုယ့်ရဲ့အမြင်ကိုယ့်ရဲ့ဟလာဟိုခံယူချက်ဆိုဘလို့မှညှိလို့မရတဲ့အခြေအနေရှိတယ်တလုံးတစ်ပါးကြီးဖြစ်ဖို့ဆိုတာ spiritual willing နဲ့ပါဖြစ်တာဝိညာဉ်စန္ဒအဲ့ဒီဝိညာဉ်စန္ဒကဘုရားသခင်ပေးတဲ့စုကြည်စုတစ်ခုဖြစ်တယ်စိတ်လုံးအတွင်းထဲကနေပြီးတော့မှဘုရားသခင်ကမိမိစေတနာစောအားဖြင့်နော်စေတနာရောအပြင်ပြင်ဆင်ပေးတဲ့သန္တာစိတ်ထားဖြစ်တယ်နော်ဒီ spiritual willing ဆိုတော့နော်ဝိညာဉ်သန္တာလေးနဲ့တူညီစွာသွားမှ तू ကစုစည်းလို့ရတာတယောက်နဲ့တယောက်ကနော်ဟတ်လို့ရတာနှုတ်လို့ရှိရင်ဘလို့မှဟလာသူယုံကြည်ချက်ကိုယုံကြည်ချက်သူ့အမြင်ကိုအမြင်သူခံယူချက်ကိုခံယူချက်သူအလိုဆန္ဒကိုအလိုဆန္ဒတယောက်နဲ့တယောက်ဘလို့မှမတူဘူးလေ self willing နေရမတူဘူးဒါကြောင့်နှုတ်ကပတ်တော်ကတော့ကျွန်တော်ချင်းချင်းကျွန်တော်အားလုံးဒီစိတ်လုံးတင်ကြီးတင်ကြီးတက်ရှိကြလောစိတ်ကျင်နာခြင်းနော်ညီကိုချင်းကဲ့သို့ချစ်ချင်းစိတ်နှိမ်ချခြင်းရှိဖို့နော်တယောက်တယောက်တနာခြင်းကိုနာရှိဖို့ဆိုတဲ့အရာမှာဖျားပြည့်တဲ့မေတ္တာဆိုတဲ့ဒီစုကြည်စုလေးကိုရောက်ဖို့လိုတယ်ဆိုတော့ဖျားပြည့်တဲ့ဝိညာဉ်စုကြည်စုနော်မေတ္တာစိတ်နဲ့တယောက်နဲ့တယောက်ထောက်ထားခြင်းဆိုတဲ့ကောင်းကြီးမင်္ဂလာလေးကိုနားလည်သဘောပေါက်ဖို့လိုတယ်ဒါကောင်းကြီးမင်္ဂလာပဲအဲ့တော့ကောင်းကြီးမင်္ဂလာဆိုတာကဖျားစကားနားထောင်ရတယ်ယေရှုမင်္ဂလာဆိုတော့ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ကျွေးမဲ့ယုံကြည်ယုံနဲ့เนาะသူကဘုရားသားသမီးဖြစ်ခွင့်ရတာကိုအပြစ်လွတ်ခြင်းငရေမသွားရတဲ့ဒီယေရှုမင်္ဂလာကိုတော့ခံစားရပြီမယ်ကောင်းကြီးမင်္ဂလာကတော့စကားနာထောက်ရတယ်ဘယ်လိုစကားနာထောက်ပါလဲတဲ့တယောက်နဲ့တယောက်တလုံးတော်ဝါရီရှိဖို့ထောက်ထားမှုဆိုတဲ့ဝိညာဉ်စုယေရှုကိုရယူပြီးတော့เนาะစိတ်တလုံးတဝါးလေးဖြစ်ဖို့ညီညွတ်ဖို့နော် compassion နော် spiritual compassion ဆိုရယ်ထောက်ထားမှုလို့ရယ်ဘယ်အရာမဆိုကို့ထောက်ထားမှာပေါ့နော်ကို့ဆန်တော်ရှေ့တန်းတင်ပြီးတော့ဘယ်အရာမဆိုနော်ကို့ဆန်တော်ရှေ့တန်းတင်ပြီးတော့ဟလာဆုံးဖြတ်ဖို့တော့မဟုတ်ဘူးလေနော်တယောက်တယောက်နားလည်ပေးဖို့ကိုချစ်စားပေးဖို့ထောက်ထားဖို့ဆိုတာဝิญဉ်စုကြည်စုလေးတစ်ခုဖြစ်တယ်အဲ့ဒါလေးကိုရအောင်ယူဖို့အရေးကြီးတယ်ဆိုတာလေးကိုတဲ့ဒီနေဝင်ငါချင်တယ်เนาะဒါကြောင့်တင်းတို့အချင်းချင်းတလုံးတော်ဝါပြီเนาะစိတ်တညီတညွတ်တီရှိကြလော့ဆိုအမိတ်မယ်เนาะတရားနဲ့တရားစိတ်တညီတညွတ်တဲ့ရှိဘူးကတော့ဒီနေ့နာခံလိုက်ရှောင်းမယ်အရာလေးရှိပါတယ်လို့တရားနဲ့တရားထောက်ထားပြီးတော့ဘုရားပြည့်တဲ့ဝိညာဉ်စုကြည်စုဆိုတဲ့เนาะဘုရားပြည့်တယ်မေတ္တာလေးပေါ့မေတ္တာရှိမှပဲတယောက်တယောက်သီးခံနိုင်တာဘို့မေတ္တာမရှိဘဲနဲ့ဘလို့မှမသီးခံနိုင်ဘူးလေနော်တယောက်တယောက်သီးခံဖို့ဘုရားသခင်ကကောင်းကြီးမင်္ဂလာခံစားဖို့ရန်အတွက်ကောင်းကြီးမင်္ဂလာခံစားဖို့ရန်အတွက်ခေါ်ထားတယ်ဆိုတာကိုမမေ့နဲ့ဆိုတော့ဘုရားသခင်ကောင်းကြီးပေးခြင်းတယ်ဒါပေမဲ့ကောင်းကြီးပေးနိုင်ဖို့အတွက်ဝိညာဉ်စုယေရှုဘုရားရဲ့မေတ္တာဆိုတဲ့ထောက်ထားတတ်တဲ့သဘောလေးကိုဒိုရီစီမှာရယူဖို့ရှင်းတန်ခွင့်ပေးဖို့ပြင်ဆင်ရမယ်ဆိုတော့ပထမအချက်ကလေးဖြစ်တယ်ဒုတိယအချက်ကလေးကတော့ယောမဩဝါဒစာအခန်းကြီး15ပေါ့နော်အငယ်6နဲ့9ဖတ်ကြည့်အောင်ယေရှုခရစ်၏အလိုတော်အတိုင်အချင်းချင်းစိတ်တည်ငြိမ်တည်မြှောက်ထရှိရမည်အကြောင်းသီးခန့်ခြင်းတသက်ခြင်း၏အရှင်ဘုရားသခင်သည်ကယ်မတနာတော်မူပါစေသောခရစ်တော်သည်ဘုရားသခင်၏ဘုန်းတော်ကိုထင်ရှားစေလျက်သင်တို့ကိုလက်ခံတော်မူသည်ဤသူကျွန်ုပ်သင်တို့သည်တယောက်ကိုတယောက်လက်ခံကြတော့စိတ်လုံးတော်ဝင်ရှိဖို့နော်တယောက်နဲ့တယောက်ညီညွတ်ချင်းရှိဖို့တယောက်နဲ့တယောက်လက်ခံဖို့ဆိုတော့လက်မခံနိုင်တဲ့အခြေအနေတွေအများကြီးပဲဆိုလူကနော်ဟိုဆာဖရှိတယ်လေတယောက်တစ်ယောက်ကသီးမခံနိုင်ဘူးလက်မခံနိုင်ဘူးလေဒ
ဒါပေမဲ့ခရစ်တော်ကတော့ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားစီတယ်ဘုရားသင်တို့လက်ခံနေတယ်ခရစ်တော်ရဲ့နိလန်းတော်ပေးထားတယ်ခရစ်တော်နိလန်းနဲ့သွားမှာပဲတယောက်တယောက်ဟလာလက်ခံနိုင်တယ်သီးခံနိုင်တယ်လူကကိုယ်ဖောင်းလာပြီဆိုရင်လက်မခံနိုင်ဘူးသီးမခံနိုင်ဘူးလေနော်ကိုယ်ကကောင်းကောင်းနေရသားနဲ့ကောင်းကောင်းနေရသားနဲ့နော်ကိုယ်ကိုစော်ကားလာပြီဆိုလို့ရှင်တော့ဘလို့မှလက်မခံနိုင်တဲ့အနေအထားပေါ့ကို့ဘုံမှာကောင်းတဲ့သူဘုံမှာကိုကတိခံနေတာနော်သူကျင်မကိုကျင်နေဆိုတဲ့စကားလည်းရှိတယ်လို့ဆိုတော့သူကကို့ဘုံမကောင်းရင်သူ့ဘုံဘာမှပြန်ကောင်းနေစရာမလိုဘူးဆိုတော့လော်ကီနေရာမှာသဘောတရားလေးလည်းရှိတဲ့အခါကျတော့လက်မခံနိုင်တဲ့အခြေအနေတွေအများကြီးရှိတယ်နော်လောကရဲ့ဆိုးညှိမှုတွေကအများများတဲ့အခါမှာဘလုံးမတိမခံနိုင်ဘူးလက်မခံနိုင်ဘူးကိုနဲ့ထိတွေ့လာတဲ့သူတွေရဲ့ကိုပုံမှာတော့တုတ်ပြန်မှုမကောင်းတဲ့သူတွေရဲ့အပေါ်မှာကိုဘလုံးမလက်မခံနိုင်ဘူးဒါပေမဲ့ခရစ်တော်ရဲ့နီလန်းကအဆိုးနဲ့မတုတ်ပြန်နဲ့အကောင်းနဲ့အနိုင်ယူပါဆိုတဲ့လက်ညွန့်ချက်ရှိတယ်လေဘုရားရဲ့နီလန်းကတစ်မျိုးလောကီနီလန်းကတော့တစ်မျိုးပေါ့နော်လောကီနီလန်းတော့တိခံနေစရာမလိုဘူးနော်မကြိုက်တော်လံမှုပဲလေဟုတ်တယ်မလားဒါပေမဲ့ဖျားနီလန်းအလုံးမဟုတ်ဘူးဖျားနီလန်းကယန္တုကိုချစ်ပါနှောက်ရှက်ညှင်းဆဲသောသူကိုမေတ္တာပို့ပါဟဲ့လားကျိန်ဆဲသောသူအားမေတ္တာပို့ပါနှောက်ရှက်ညှင်းဆဲသောသူကိုကျေးဇူးပြုပါဆုတောင်းပေးပါဆိုတာလေးနေရှိတယ်မလားမသိငါပါဆိုရင်အဲ့တော့ခရစ်တော်ရဲ့နီလန်းကတမျိုးလေခရစ်တော်နီလန်းကအဆိုးအကောင်းနဲ့အနိုင်ယူရတာဒါပေမဲ့လောကီနီလန်းကတော့သူတခွန်းကိုတခွန်းပဲသူဒုတ်ကိုဒုတ်သူဓာတ်ကိုဓာတ်ပဲเนาะဆိုတော့ဒီຢာကတော့ဘုရားသခင်ကဘာမှဝေရောက်ပြီးတော့ဆွတ်ဖက်ပြီးတော့ကောင်းကြီးပြီးနေစရာအကြောင်းတော့မရှိဘူးဘုရားစီကကောင်းကြီးလိုချင်ရင်တော့ဘုရားနိလန်နဲ့တုံ့ပြန်ရမှာဖြစ်တယ်ခရစ်တော်ကเนาะဝိညာဉ်သဘောနဲ့တုံ့ပြန်တယ်သင်တို့လက်ခံတယ်เนาะဆိုညစ်စွာသူ့ကိုတုံ့ပြန်တဲ့သူတွေရံလုတ်တဲ့သူတွေပုံမှာ तू ကခွလွတ်တယ်သီးခံတယ်လက်ခံတဲ့အတွက်ကြောင့်လည်းဖះဘုံထင်ရှားစေလို့တင်းတို့လည်းသူတပါအချင်းချင်းပေါ့နော်တယောက်နဲ့တယောက်လက်ခံပြီးတော့ဖះဘုံထင်ရှားစေဖို့အဲ့လိုလက်ခံမှာဖះဘုံထင်ရှားတာနော်ဖះဘုံထင်ရှားရတာလည်းမပြောနဲ့ကွာငါလောစေငါဖြစ်နေတဲ့ပြဿနာရေးကြည့်တယ်ငါတို့ဖြစ်နေတဲ့အရာကိုအဲ့တော့ရှင်းဆိုင်မြင်ဆိုင်ရမယ်ဖြစ်ရှင်းရမယ်ဆိုလေကိုယ်တဘောပဲเนาะဘုရားဘုံထင်ရှားစေခြင်းဒါတကယ်လူကဘုရားသခင်ကိုတော်ရသက်ပြီးတာငရေကကင်းထုတ်ထတာเนาะလက်လောလောကနဲ့ပတ်သက်တဲ့အရာမပြောနဲ့ဘူးတမလွန်နဲ့ပတ်သက်တဲ့အာမခံချက်ကိုပေးပြီးတော့เนาะကောင်းကင်နိုင်ငံသားဘုရားသခင်နိုင်ငံတော်ဝင်ရတဲ့အခွင့်ငရေကလိုရတဲ့အခွင့်လေးကိုပဲစဉ်းစားရင်တော်တော်တို့တွေချီးမွမ်းစရာဒါကျေးဇူးတရားကိုမေ့သွားတတ်တယ်တို့တွေကလေနော်အဲ့တော့ကိုယ့်ကိုဖျားသခင်ကခွင့်လွှတ်တယ်ခုန compassion ဆိုတနာတယ်ထောက်ထားတယ်ဘာလို့ဖျားသခင်တို့ကိုတနာတယ်ထောက်ထားတယ်လဲတီးခတ်နေလဲဆိုတာလေလူဟာအသားဖြစ်တယ်နောက်တစ်ခါပြန်မလာတတ်တဲ့ဝိညာဉ်ဖြစ်တယ်နော်ဝိညာဉ်အခွင့်အရေးဆိုနှစ်ခါမရဘူးဒါကြောင့်ဖျားသခင်ကအမျက်တော်ကိုချိန်ပန်များစွာပြေရတယ်ဆာလံ98မှာခဏခဏဘုရားသခင်ခွင့်လို့ပြီးတော့မှဒုရီစည်းခံရတယ်ဆိုတော့ဘုရားဘက်ကယဉ်စည်းခံရတာပါဒါခရစ်တော်ရဲ့နီလန်အဲ့လိုပါပဲเนาะဘုရားဘက်ကဒုရီကိုအရင်ဆုံးစည်းခံတဲ့အတွက်ကြောင့်မလို့ဘုရားမေတ္တာခံစားတဲ့ဒုတိယကဘုရားခရစ်တော်ရဲ့မေတ္တာကိုနားလဲဂျေဇုတုံ့ပြန်နေတယ်သူများကိုပြန်ပြီးစည်းခံအဲ့ဒါခရစ်တော်ရဲ့နီလန်ခရစ်တော်ကဲ့သို့เนาะစည်းခံနိုင်တာလက်ခံနိုင်တယ်ဆိုတဲ့အရာလေးကကိုခေါ်အားစောင်းနေတော့မဟုတ်ဘူးဟို blind ချိုးတွေလည်းပြောရဲပေါ့တီးခန့်တီးခန့်တီးခန့်ခွလခွလခွလကိုဆွပြီးတော့ blind တီးခန့် blind ခွလလို့မှမရတာဒါဆိုလို့ရှိရင် blind တီးခန့် blind ခွလလို့လည်းတစ်ချိန်မှာတော့ဟလာဘယ်နှစ်ချိန်လဲအဲတစ်ချိန်ရှိပြီနှစ်ချိန်ရှိသုံးချိန်လည်းဆိုတော့မရတော့ဘူး limit ကျော်ပါပြီတမဟုတ်ဘုရားနီးလန့်နဲ့ဘုရားသခင်ကိုတီးခန့်ထတာဘုရားသခင်ကိုခွလထတာဘုရားသခင်ကိုလက်ခံထတာကိုကကောင်းတဲ့အချိန်နေမဟုတ်ပါဘူးတော့ဘုရားစကားနားထောင်မယ်ဘုန်းတင်ရှားစီမယ်ဆိုရင်ဒီကံမယ်ကျွန်ုပ်တို့ဒီ
तू रोए अपने को लोट के तो चनोटी अपने को खुलो पास रहे तबो ना चनोटी अपने को कोरोती का भी खुलो डरा ठहरा अल्लाह बने जेन खुलो वाव माले कोरो मगुले मैं कौन जेन ओमा खुलो वाव माला मगुले कौन से कौन लीगा अल्लाह मैं कौन से कौन लीज अच्छे लिया गोजे लुप्यो जना मो लिया गोजे इस रकाऊं लोलो रामा में जाओ अल्लाह मेरे या Jesus dia ni dah ni, biar kau kau lo tahu lo, tu biar lebih dong biar malu biar orang ni, no, eri yang ni ni baru, ini biar ni dah ni tuar eh juga ni eh, logi aman dia ni tuar eh juga mian baru, so aman dia ni tuar eh tu kau le pium di mau sudah dah aman ni, tapi aman dia tiap popiro kau na. Belau di kau ni sudah pihak yang bau tenaga sihir di kau na, arah tamatnya apa? Tamatnya arah mana yang mendung piamu, sari usari yang mendung piamu, su su yang mendung piamu, kau ni naik udara itu bau terbawa sihir sudah lebu, no, ni gua mau nama dia upio piacin ni. Tapi yang pertama semua, lu ye, mendung piamu apa? Di Pihak ni lang lego, senza senji boleh ada. Pertama title ni pasti yang kau seni aro. Kau seni aro, divine purpose to good for evil. Divine purpose to good for evil, sura. No, asonye asonye mudah naik. Kau dah tahu pihak mubiu je. พยายามอยู่เยอะจะสิจริงหรือเปล่าเราอยากอะไรส่วนยังมูเรียมาก็ว่าเขาเนี่ยตรงเกี่ยมาคุณน่ะสู้กูสู้เนี่ยช่วงขั้นแม่เนี่ยสู้กูเขาเนี่ยนายล้อสู้เลยนะโอวาราซาซาวมาปาร์เรตไทม์มาเป็นนะส่วนยังมูกูสู้เขาเนี่ยนายอยู่แล้วไปดูสู้สู้บ่ ตีนเก้าหนึ่งกูมาสู้บาลูเนาะซาดานลีดีแล้วก็นิยามาตัวบอดี้อาลีดีชีบิเมเน่ตีนสู้เองเนาะกูมีสู้มาเบสุเลยตัวบอดี้ยาวนี่เลยตัวเจ้าเนาะแต่พม่าจูมิชินัยอุ้มแต่เมื่อครึ่งเดือนนี้แล้วเนาะตีนตู้สู้บิเม่ตีนพยายามสู้เนี่ยเก้าหนึ่งตัวพยายามมาสุเลยตัวบอดี้ตัวบาวาพี่เด็ก โชโก้เก้าเนี่ยตัวเปลี่ยนบุญยันด้วยแต่มันเนาะชิมโปรลุยแต่ต้นสกาลียะก็เราเตะขยิบโตอันเงี้ยสักเนี่ยสักโตมาพอพี่อัธราชีบาร์เองเราจะก็เราเตะมิวมาชีเดนี่ก็มองมาเลยกันเที่ยวเนี่ยเดียวเนาะที่มันขนาดไหนเนาะบางส่วนที่เราตีเดวันนี้ยาริมยาอีตีเดนกบัตรเราเลยมยาอีตีบีเม พยายามกินเพื่อนพี่อาหมูอัดเต็มมาแค่สาเร็คามาเดี๋ยวเดียวมาเท่าทาร์ดอกนะแล้วลุตมาเช็ดดีเนี่ยเดี๋ยวเดียวช่วงนั่งเจนชีนั่งเจนสุเร่ภาษาที่ยาเย่นะทิ้งช่วงเอาเทกูเดี๋ยววันจ่าเร่นะแล้วภาษาที่ยาเร่มันยิ่งเวลาเราเลยอัดเต็มเต็มวิบิโกเกอร์มูรีเดบอนะสไตล์อัดเต็มเลยทวินลาจ่าเร่ที่การอ พี่อันเนี่ยวิบิวโวสระเราจีจูตีจัดเดสเซย์เนาะจีจูตีเนสเซย์พี่เอาเจ้าอยู่เนสเซย์เนี่ยเป็นวิบิวอะไรเจ้าอยู่เนสเซย์พี่อันเนี่ยจีจูตีเอาสวยแล้วเนสเซย์มีชีวิตเนี่ยวิบิวลงมาไม่ยากละตัวต่อเลยลูกอัตมาจักรีเนี่ยเนาะพาวเวนต้าวิ้งวิบิวลงยากเลยโกโก้ลงยากเลยสุดท้ายตัวบอลเลยพี่ลาเรขาจะรอก็รอเตะโอวาราซาขันยิ่งตรงมาเนาะก็รอเตะเทโนมาชีเดนี่กูรีตัววิ่งหนีไปสตาลีเนี่ยยิบิโร กูยืนรับเชื่อไปเลยพัชยาทุกอย่างแต่โน้ตพี่อาจจะเขียนอยู่กับตัวตุ๊ดแต่เช่นตัวตุ๊ดเช่นตัวตุ๊ดเกิดตุ๊ดแต่น่าสมัครใจจีจูพิจิตรสิ่งหนึ่งชาเจนุ่นยังติงมือเจนสิ่งเชื่อเจนบอกอยู่เดียวว่าสามจ้าล้อแต่ยังกูแต่ยังอับเจ็บเต็มสิ่งอ่ะคุยสิ่งเล็กเช่นเช่นที่เขียนอยู่อับเจ็บกูรู้จ้าล้อครึ่งตอนที่แต่โน้ตอีอับเจ็บกูรู้ตัวมุตเกิดตุ๊ดทุ่นนี้จูจูจ้าล้อสัตว์รบ้ากู
အပြစ်လွတ်ဖို့ခရစ်တော်နီးတူခွင့်လွတ်ဖို့ဆိုတဲ့အရာလေးကနော်ယုံကြည်သူတိုင်းအတွက်လက်တွေ့လုပ်ရမယ်ဒီအချက်လက်လေးတွေအဲ့တော့ spiritual dress လို့ခေါ်တယ်နော်ဝိညာဉ်ဝိတ္တစာလေးတွေဖြစ်တယ်တင်တို့ဒီဘုရားသခင်ရွေးကောက်တော်မူသောသူတန်ရှင်းတော်သူချစ်အပ်တော်သူကဲ့သို့ဆိုတော့နှစ်လိုဝယ်ကောင်းတဲ့အသက်တာနဲ့တုံ့ပြတ်တတ်ဖို့အရေးကြီးတယ်ဘုရားရွေးကောက်ထားတဲ့ဆိုရင်နှစ်လိုဝယ်ကောင်းတဲ့เนาะတုံ့ပြတ်မှုရှိရမယ်တို့ရဲ့အသက်တာမှာလေတခါဆက်ဆံပက်လက်လန်ဆိုတဲ့เนาะဟိုလူမျိုးတွေမှာကိုမပါဖို့သိအရေးကြီးတယ်ဆိုတော့သူနဲ့ဆက်ဆံရတယ်သူနဲ့ပေါင်းသင်းရတယ်သူနဲ့ထိတွေ့ရတဲ့အခါမှာเนาะညီတချင်းရှိလိုက်တာအီချင်းလိုက်တာအဲသူနဲ့ထိတွေ့ရတဲ့အခါမှာနော်သူတပားအပေါ်မှာအဆူနဲ့မတုံ့ပြန်တတ်တော့ဘူးဟလာသူတပားကိုအကောင်းမြဝါတာလေးနဲ့လက်ခံပေးလာတတ်တယ်ဆိုတာလေးကနော်ဒီနေ့ဖခင်ရွေးကောက်ထားတဲ့သူတယောက်မှရှိရမယ့်အရေးချင်းဒါကြောင့်ဖခင်ရွေးကောက်ထားတဲ့သူတရှင်းတဲ့သူချစ်အပ်တဲ့သူဆိုတဲ့တတိလေးနဲ့ပေါ်လွင်ဖို့နော်ဘုရားရွေးကောက်ထားတဲ့ရွေချက်ရှိတယ်ပေါ်လွင်ဖို့ကစိတ်နှိမ်ချခြင်းဟာလားတီးခံခြင်းနော်ရှေ့ပိုင်းမှာဆိုရင်ဝေရမယ်ဝิญဉ်ဝိတ္တစာလေး၅မျိုးပေါ့နော်စိတ်ရှိခြင်းနူးညံ့သိမ်မွေ့ခြင်းနော်ကျေစုပြုခြင်းဆိုတဲ့အဲ့ဒီ spiritual dress ပွဲတဲ့ဝိစုံနဲ့ဒါလည်းပြောရမယ်ဆိုရင်နော်မင်္ဂလာဆောင်ပွဲမှာခေါ်ပေးခြင်းခံထားတဲ့လမ်းကျူလမ်းကြားကနော်ခေါ်ပေးခြင်းခံထားတဲ့ယုံကြည်သူတွေပါတို့ရဲ့တပါအမျိုးသားတွေပါတို့တော်လည်းပွဲတက်ဝိစုံလေးတော့ဝေးရမယ်မိုးရင်တော့မမိုက်ရှိရအပြင်အရက်နော်အံသွားခဲ့ချိတ်ချင်းငိုကြွေးချင်းရှိရအရက်ထဲကိုနှစ်ချခြင်းခံရမှာလောကကြီးရေးပေါ့နော်လောကကြီးရေးအဲ့တော့ spiritual dress လေးကတော့ဝတ်ကိုဝတ်ထားရမယ်အရာလေးရှိတယ်နော်တရားတရားဟလာကျင်နာသနာခြင်းနော်ကျေးဇူးပြုခြင်းစိတ်နှိမ်ချခြင်းနှုညက်သိမ့်ွေခြင်းနော်အဲ့ဒီ spiritual dress လေးရဆိုတော့နီးလန်းလဲပြထားတယ်ခရစ်တော် need to တဲ့ခရစ်တော်ဘလို့နီးလန်းပြထားလဲခရစ်တော်နီးလန်းနေပဲတုတ်ပြန်ရမှာဖြစ်တယ်နော်ခရစ်တော်နီးလန်းကတော့နော်ပြောလို့တင်းတို့ပါတစ်ချက်ပြီးနောက်တစ်ချက်ထပ်ပြီးပါတင်းတို့အင်ကြီးကိုအနိုင်ထက်ပြုပြီးယူရင်တင်းတို့ဝိလုံလည်းထပ်ပြီးလည်းပါယောမအင်ပါရာကြီးကခရစ်ရှင်ကိုညှဉ်းပန်းနှိပ်စက်နေတဲ့အရာဟာပြိုကျပြီးတော့ပြောင်းပြန်လန်သွားတာအဲ့ဒီသမာတရားပါပဲခီးအနိုင်ထက်ပြုရင်ခီးတစ်တိုင်သွားတယ်နှစ်တိုင်သွားဆိုတော့ယုံကြည်သူတွေကအဆိုးကိုအဆိုးနဲ့မတုံ့ပြန်မင်းနဲ့အကောင်းနဲ့အနိုင်ယူတဲ့အခါမှာယောမအင်ပါရီတစ်ခုလုံးပြိုကျသွားတယ်အဲ့ဒါသက်တည်ပဲခရစ်တော်နီးလန်းနဲ့တုံ့ပြန်တဲ့အတွက်ကြောင့် change ဖြစ်သွားတာဒါပေမဲ့အဲ့ဒီ power ယုံကြည်သူစီမှာပျောက်ကွယ်သွားတယ်ဘာဆိုတော့နော်လောကရဲ့လှည့်စားမှုတွေလောကရဲ့သွေးဆောင်မှုတွေလောကရဲ့နီးလန်းတွေကနော်အရှမ်းများတဲ့အခါကျတော့ကိုယ်ကလည်းနှုတ်ကပတ်တော်နဲ့နော်တိဆောက်ထားတာမခိုင်ခန့်တဲ့အခါကျတော့ပါသွားတာပဲဩဝါဒလေးတိုက်ပြီးဖျို့ဖျဲလွင့်သွားတော့သူငယ်မဖြစ်ဖို့လို့အိဖက်ဩဝါဒစာမှာတိုက်တွန်းရတယ်ကလေးသူငယ်ပေါ့ဝိညာဉ်ကလေးတွေဖြစ်တဲ့အခါကျတော့ကိုယ်ဘက်ကဩဝါဒလေးတိုက်ပါသွားဒီဘက်ကဩဝါဒလေးတိုက်ပါသွားတာနော်အဲ့တော့သူတွေအသက်တာတွေမှာဒီနေ့ခရစ်တော်ရဲ့နီလန်အတိုင်းတုံ့ပြတ်တတ်ဖို့အဆိုးဖို့အဆိုးနဲ့မတုံ့ပြန်တဲ့အကောင်းနဲ့တုံ့ပြတ်တတ်ဖို့ spiritual dress လေးတွေဝတ်ထားဖို့တော့လိုပါတယ်เนาะဆိုတော့ကိုယ့်အတ္တဟာသူများတခါဆက်ဆံပက်လက်လန်မဟုတ်ပါဘူးကိုယ့်ရဲ့အတ္တကနှစ်လူပွေကောင်းတဲ့အတ္တရှိရမှာပေါ့เนาะသူနဲ့ထိတွေ့ရတယ်ဆိုရင်စိတ်ထဲမှာကြည်ကြည်နက်နက်ကလေးเนาะစိတ်ကျင်နာခြင်းเนาะတနာဆုံးမဲ့ခြင်းဟာလာနှူးညက်သိမ်ွေခြင်းစိတ်နှိမ့်ချခြင်းဆိုတဲ့behavior လေးတွေကတော့ပေါ်လွင်ပြီးတော့မှသူတစ်ပါးကိုထိတွေ့တဲ့အခါမှာเนาะကောင်းကြီးဖြစ်စီတဲ့အတ္တရှိဖို့ဘုရားသခင်ရွေးကောက်ထားတာဖြစ်တယ်အဲ့ဒါလေးကို remind ထပ်လုပ်ခြင်းပါတယ်เนาะတွဲထားတဲ့ example လေးကတော့
ယောမခန်းကြီးစနစ်အငယ်19နဲ့19ဒီဖတ်ကြည့်မယ်ယောမဩဝါဒစာခန်းကြီးစနစ်အငယ်19နဲ့19ဘယ်သူကိုများရတော့မှုကိုချာတယ်လူပေါင်းလို့ရှိမှတက်တယ်လျှောက်ပတ်တော်ရှိကိုကြံစီကြလောသင်တို့ဒီတက်နိုင်သမျှအတိုင်းလူအပေါင်းတို့နဲ့အသင်တက်နေကြလောချစ်သူတို့သူတို့ဘာဒီသင်တို့ကိုပြစ်မှားလဲကိုယ်တိုင်ပြန်၍မတုံမှုမတုံချာနဲ့အမျက်တော်ကိုခွင့်ပေးကြလောစံသလာတိကငါဒီအပြစ်တရားကိုစီရင်ပါ၏အပြစ်နဲ့အလျောင်းငါဆက်ပေးမည်ဟုသာရဖျာမိန်တော်မူ၏ဘသူမှအပြစ်ပြန်မတုံပြန်နဲ့တဲ့ဘုရားသခင်ဟာတည်တယ်တဲ့ဘုရားသခင်ဆပ်ပေးမယ်တဲ့เนาะဘုရားသခင်ကဂတိရှိပြီးသားပဲအဲ့ဒီဂတိယုံမှုလို့လေဘုရားသခင်လုပ်လိမ့်မယ်ကိုကလုပ်ပြီဆိုရင်ဘုရားသခင်လုပ်လို့မရတော့ဘူးเนาะဘုရားသခင်အခွင့်ပေးရမယ်တဲ့เนาะဆိုတော့ဘယ်သူမှရံမတုံမမှုပါနဲ့တဲ့เนาะအဲ့တော့တယောက်တစ်ယောက်ဟဲ့လားအပြစ်ကိုမတုံပြန်နဲ့တဲ့เนาะဇာတိနဲ့ပြန်မတုံပြန်နဲ့အဲ့တော့အဲ့ဒီလိုလည်းညွတ်ချက်ပေါ့ဒါခရစ်တော်ရဲ့စကားကြောင့်ပဲတို့တွေကနားခံရတာလေဆိုတော့ကိုယ်စိတ်ကူးနဲ့ကိုယ်တီးခန့်တီးခန့်ခွလွခွလွဆိုတော့မဟုတ်ဘူးပေါ့နော်ဒါကတော့ကိုယ်ခုံကအစွမ်းပေါ်မှာဒါကောင်းလို့ရရလေးတွေကိုကောင်းတဲ့အကျင့်လေးတွေကိုကြိုးစားကျင့်တာမျိုးမဟုတ်ပဲねဂတိစကားကိုကင်ဆွဲထားတာဖြစ်တယ်အဲ့တော့သင်တို့ချင်းချင်းအသင့်တင်နေပါတဲ့နော်ဆိုတော့ဘယ်သူမှရံမတုံမမှုပါနဲ့တဲ့ဖခင်ကိုလည်းအခွင့်ပေးပါတဲ့ဖခင်သခင်ကအပြစ်နဲ့အလျောက်ဆပ်ပြီးမဲ့အရှင်ရှိတယ်နော်စီးမဲ့ကမ်းမဲ့တော့မဟုတ်ဘူးစစ်လွတ်ပေါင်းလို့လည်းမဟုတ်ပါဘူးလို့နော်ဆိုတော့ဘုရားသခင်တရားစီရင်နေတယ်ဆိုတော့ကိုမမေ့နဲ့ဘုရားသခင်စီရင်မဲ့တရားကိုကိုကစီရင်လိုက်ပြီဆိုလို့ရှိရင်နော်စီရင်လိုက်ပြီဆိုလို့ရှိရင်ဘုရားလုပ်စရာမလိုတော့ဘာလို့ကိုစီရင်တာတော့မှလေကိုစီရင်တာတော့မှကိုက impact ကဘလောက်ကြီးလဲမသိဥမာသူတပါကိုလက်တီးเนี่ยတစ်ချက်ထိုးတယ်ဆိုရင်အဲ့ဒီထိုးလိုက်တဲ့လက်တီးရဲ့အရှင်ကဘယ်နှပေါင်လဲเนาะကို့လက်တီးကတပေါင်နဲ့ထိုးလိုက်ရင်ကို့ပြန်ထိုးတယ်ကို့ပြန်ထိုးလိုက်တဲ့လက်တီးကနှစ်ပေါင်အားဖြစ်သွားရင်ကို့ကတရားတဲ့အတိုင်းမဟုတ်တော့ကို့ကနောက်ပြန်ထပ်ခံရမယ်ကို့စီရင်တာကိုအရှင်ကလေ impact ကเนาะသူကကို့တပေါင်အားနဲ့ထိုးတာကို့ကနှစ်ပေါင်အားနဲ့ပြန်ထိုးတာဒါမှမဟုတ်တပေါင်အားနဲ့နှစ်ချက်ပြန်ထိုးရင်ကိုကဟဲ့လားဖောင်းသွားသလိုနော် तू ကကိုကိုနှစ်ချက်တိုးတာတပေါင်အားနဲ့နှစ်ချက်နှစ်ပေါင်အားနဲ့ကိုကိုထိုးပေးမယ်ကိုကတစ်ချက်ထက်နဲ့၅ပေါင်အားနဲ့စော်ထက်လိုက်ရင်လည်းတစ်ချက်ပဲထိုးတာနော်အဲ့ကိုဘက်ကကောင့်လုံးတော့တစ်ချက်ပဲသို့တော့၅ပေါင်ဖြစ်နေတယ် तू ကနှစ်ပေါင်နဲ့ထိုးတာနော်ကိုက၃လီ၅ပေါင်ဖြစ်တဲ့အခါကျရင်ကိုကတရားတဲ့အတိုင်းမဟုတ်တော့ဘူးကိုကမတရားတဲ့သူဖြစ်သွားတယ်အဲ့တော့အဲ့စီရင်ချက်ကိုပုံမှာထပ်ပြီးတော့ကြာရောက်ပြန်ချာလပတ်လည်နေတာပေါ့နော်ဒါကြောင့်ဖျားပဲသိတယ်တရားတဲ့အတိုင်းကျူးလွန်တဲ့အတိုင်းဖျားသခင်ကဆက်ပြီးမယ်ဆိုတဲ့အာမခတ်ချက်အဲ့ဖျားနီးလန်းမယ်ဖျားနီးလန်းနေနော်ဖျားနီးလန်းတော့တယ်ဘသူကဘတော့မှမရှုံးဒါဆရာကိုတွေ့ပဲဆရာကိုတွေ့တတိခံချက်လေးတွေဒီချိန်မှာပြောရင်တော့အချိန်နောက်မှမဟုတ်တဲ့အတွက်ကြောင့်မလို့နော်နောက်မှထပ်ပြောမယ်အခုပြောရမယ့်သင်ခန်းစာလေးကိုတော့ပြီးအောင်ဆက်ပြီးတော့မှနော်ပြောသွားမယ်ဆိုတော့ဒီကိုပြောချင်တယ်ဒါကြောင့်ဒုတိယလက်တွေ့ပေါ့နော်ဘယ်လိုဆောင်ရွက်မလဲအဲ့ဒီတီးခန့်ခြင်းထောက်ထားခြင်းနော်တယောက်နဲ့တယောက်တစ်လုံးတစ်ဝါးကြီးရှိဖို့ညီညွတ်ဖို့ဆိုတဲ့အရာလေးဟာ spiritual willing ဝိညာဉ်စင်တာလေးနဲ့သွားမှဖြစ်မယ်အဲ့ဒီဝိညာဉ်စန္ဒဆိုတာဘုရားပေးရတာဘုရားပေးတာဝိညာဉ်စန္ဒနဲ့တူညီတဲ့ပန်းတိုင်တူညီတဲ့ရွေချက်ဥတီချက်နဲ့နော်သွားဖို့ပဲဖြစ်တယ်ဆိုတာကဝိညာဉ်စန္ဒအရေးကြီးတယ်အဲ့တော့ဝိညာဉ်စန္ဒဆိုတဲ့ spiritual love ဘုရားရဲ့မြတ်တာကိုယုံကြည်သူတိုင်းပေးခြင်းနဲ့ခံလက်ခံစားနေရတယ်ဒီနေ့ဖះမြစ်တာနဲ့မသွားပဲနဲ့ရေရှည်သွားလို့မရအောင်လူမြစ်တာကတော့အကန့်တတ်ရှိတယ် limit တစ်ခုမှဆက်မလုပ်နိုင်တော့ဒါပေမဲ့ဖះမြစ်တာနဲ့ကြတော့လေကိုကျိုးစွန့်တယ်ဖះမြစ်တာနဲ့သွားတဲ့သူကဘယ်တော့မှကိုအကျိုးစီးပွားမငဲ့ကွက်ဘူးเนาะသူတပါးအတွက်
ပေးနေရတာသူတပားကိုကူညီရတာသူတပားအတွက်မဆရတာကို तू ကချိန်နှံ့နေတာအဲ့ဒါထူးခြားတယ်အဲ့ဒါက spiritual love ဆိုတဲ့ဖျားစီရလာတဲ့မြစ်တာစုကျေစုလေးဖြစ်တယ်အဲ့ဒီစုကျေစုနဲ့ပတ်သက်ပြီးတော့မှတို့ရလက်တွေ့နော်ဘယ်လိုလုပ်မလဲဘယ်လိုပုံသက်တည်ရှိတယ်လဲဆိုတာလေးကိုဒီနေ့ဒုတိယခေါင်းစဉ်လေးနဲ့ဆက်လေ့လာရအောင် unselfishness in spiritual love တည်းဝိညာဉ်မြစ်တာရဲ့၌အတ္တမဲ့သောစိတ်လုံးအခြေအနေဆိုတဲ့အကြောင်းအရာလေးကိုထပ်မစဉ်းစားရအောင်ဝိညာဉ်မြစ်တာထဲမှာအတ္တမဲ့တဲ့စိတ်လုံးအခြေအနေတမန်တော်ရှင်ပေါ်လူရဲ့ပုံသက်တည်လေးနဲ့တို့ရီစပြီးတော့နော်အတူယူအောင်ခွန်အားယူအောင်ကောလောသဲsorry ကောရင်သူဒုတိယစာဆောင်အခန်းကြီး7အငယ်15ကိုဖတ်ကြည့်အောင်နှစ်ကော7အငယ်15နှစ်ကောအခန်းကြီး7အငယ်15ငါသည်တင်တို့ကိုချစ်ခြင်းမေတ္တာစိတ်တိုးပွားသည့်အတိုင်းတင်တို့သည်ငါကိုချစ်ခြင်းမေတ္တာစိတ်ဆုပ်ယုပ်တော်လဲတင်တို့စိတ်ဝိညာဉ်သည်တင်တို့စိတ်ဝိညာဉ်ဤအကျိုးအလိုငါငါသည်ကိုဥစ္စာကို၎င်းကိုကို၎င်းကောင်းစီခြင်းကအလွန်စေတနာရှိ၏တပန်တော်ရှင်ပေါ်လူရဲ့စေတနာစိတ်ကိုသူရေးသားထားတယ်။ဒီစာဆောင်ကကောရင်သူမြို့ကိုရေးလိုက်တဲ့ဩဝါဒစာဆောင်ဖြစ်တယ်နော်။သင်တို့အပေါ်မှာဘလောက်စေတနာစိတ်ရှိလဲဆိုတော့ကိုကို၎င်းနော်ကိုဥစ္စာကို၎င်းကုံစီတိတိုင်အောင်သင်တို့အတွက်ကကျင်နာကျင်နာခြင်းရှိတယ်နော် compassion spiritual compassionတနာချင်းကယူနာစေတနာစိတ်ရှိတယ်။ဟာတမန်တော်ရှင်ဘုန်းလူကတိတ်တော်တာပဲမဟုတ်ပါဘူး။ तू လည်းဒါတင်ယူခဲ့ရတာ။ तू လေ့ကျင့်ခဲ့ရတာ။ထောက်ထားမှုဆိုတဲ့ဝိညာဉ်စေတနာစိတ်ကိုလေ့ကျင့်ခဲ့ရတာ။ဘလို့လေ့ကျင့်ခဲ့ရလဲဆိုတော့ကောရင်သူမျိုးကို तू ရောက်တဲ့အချိန်မှာကောရင်သူမျိုးသားတွေကတုံ့ပြန်မှုမကောင်း။သူ့ကိုဆဲရီးတယ်။တော့တွေးနဲ့ထွေးတယ်၊ခဲနဲ့ထုတယ်။အဲ့လိုတုံ့ပြန်မှုမကောင်းတဲ့အခါမှာလေ तू ခြေတော့ကမြေမုံကိုသူခါတယ်ဒါလေဟိုဓမ္မဟောင်းမှာပြောထားတဲ့နီလန်တိုင်းပဲသူလုပ်တာပါကျန်းစာတိုင်းပါပဲကျန်းစာတိုင်းတုံ့ပြန်တာเนาะဒါဟိုအမှန်တရားနဲ့ပေါ့တမာတရားတော့မဖြစ်ဘူး तू လက် self တော့အရင်များတာပဲရှင်ပေါ်လူ तू ဖျားရဲ့ခိုင်းစေမှုနဲ့အညီဝိညာဉ်အလုတ်ကိုစလုပ်တဲ့အခါမှာ तू လက်ဇာတိနေတော့ तू လက်ဆော်ခဲ့တာပဲမြေမုံကိုခါရခါပြစ်တာအနက်နဲ့အနက်မှာတင်နေတဲ့မြေမို့ခါရခါသူ့ရဲ့ဝတ်လုံကြီးကိုခါအေးမင်းတို့အပြစ်ကမင်းတို့ခေါင်းပေါ်မှာတီးတယ်မင်းတို့အသွေးကမင်းတို့ခေါင်းပေါ်မှာတီးတယ်ဆိုပြီးတော့မှခါရဲသူတုံ့ပြန်မှုကဇာတိနဲ့တုံ့ပြန်ဇာတိနဲ့ပဲ sorry ပဲမင်းတို့ထိုက်နေမင်းတို့ကံငါသွားပြီဆိုပြီးတော့ထွက်ချလာတာလမ်းမာနေမယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကလာတယ်ဟိုလူတွေမင်းမသွားနဲ့ဒီမြို့မှာငါ့ရဲ့လူများစွာရှိတယ်ဆက်နေပါကတိကအောက်တော့တော်တော်နိုင်နေကိစ္စပါပဲเนาะကို့ဘုံမှာတုံ့ပြန်မှုမကောင်းတဲ့သူတွေကိုသီးခံပြီးတော့လက်ခံပြီးတော့ဆက်နေရတယ်ဆိုတဲ့ကိစ္စကကျန်းစာထဲမှာပါလို့သာသူတွေပြောဆိုနေရတာလက်တွေဘဝထဲမှာဒီလိုအခြေအနေမျိုးတွေကမကောင်းတဲ့အခြေအနေတွေပါပဲဒါသူတင်ယူခဲ့ရတာဖျားစီရလာတဲ့မေတ္တာစုကြည်စုတစ်စစ်တစ်ထစ်ပြီးတစ်ထစ်တစ်ထစ်ပြီးတစ်ထစ်เนาะသူကတင်ယူလစ်ကျင်လာခဲ့ရတဲ့ပုံကိုဖြစ်ပါတယ်။သူနေပါတယ်တနှစ်နဲ့6လ။ဒါတမန်တော်ခန်းကြီး18ထဲမှာကြည်ရင်သိရတယ်။ငွေ90လောက်မှာ။သူဘုရားစီရအမိန်တော်လာတဲ့အခါမှာသူမထွက်သွားတော့ပါဘူး။နာခံခြင်းနဲ့ဆက်ပြီးတော့အဲဒီကောရင်သူမှာနော်။ကုညီမစားတယ်။ဧဝံဂေလိတရားဆက်ဟောတယ်ဆိုတော့တွေ့ရတယ်။တနှစ်နဲ့6လတိုင်အောင်ဒီသင်ခန်းစာဒီဘာသာရဒီ subject ကိုသူတင်ယူခဲ့ပါတယ်တင်ယူပြီးတော့တုံ့ပြန်ခဲ့တဲ့အခါမှာဝိညာဉ်မြတ်တာသူ့မှာတိုးပွားလာတယ်သူရေးထားတယ်လေနော်ဒီကောရင်သူဒုတိယစာဆောင်ရောက်လာတဲ့အခါကျတော့သင်တို့ကငါ့ပေါ်မှာတဲ့မြတ်တာစိတ်ဆုပ်ယုပ်သွားပြီမြေဆုပ်ယုပ်တယ်ကောရင်သူမျိုးကလူကြီးကလေဟိုအချိုးအယံပြောင်းနေတလားနောက်ကောရင်သူမျိုးမှာလည်းဩဝါဒဘောင်းစုံနေဒီဆရာတော်တော်များများဝင်တဲ့အခါကျတော့ဩဝါဒကုနာလေးတိုက်ရဲ့လွင့်နဲ့เนาะသူငယ်တွေဖြစ်ကြတာပါပဲ
နော်ပြိုင်နိုင်နေတယောက်နေတော့ခိုင်းနိုင်နေဟိုဆရာပူကောင်းနေဒီနီဆရာပူကောင်းနေဟိုဆရာညံ့နေဒီဆရာဟောတာမကောင်းဘူးဒီဆရာအားအဝေဖန်ရင်လီကန်ရင်တယောက်နဲ့တယောက်ပြိုင်နိုင်ခြင်းခိုင်းနိုင်ခြင်းကိုပြုပြီးတော့ပညာမဲ့တဲ့သူတွေဖြစ်နေတယ်လို့နော်ဒီနှစ်ကောကောရင်သူဒုတိယစာဆောင်မှာပါပဲပြောထားတာလေနှစ်ကော30လောက်မှာတင်တယ်နော်ဆိုတော့ပြိုင်နိုင်ခြင်းခိုင်းနိုင်ခြင်းကိုပြုပြီးတော့ပညာမဲ့ကြတယ်ဆိုတော့ပြောတယ်အဲ့တော့ဟိုတယောက်နဲ့တယောက်ပေါ့နော်ပြိုင်နိုင်နေခိုင်းနိုင်နေအပုတ်ချရဲကဲ့ရဲတယ်နော်အဲ့တော့တယောက်နဲ့တယောက်ကိုအပြစ်မတင်နဲ့လို့ပြောခဲ့ပြီမယ်လေအာတယောက်တယောက်အတီးပြက်တဲ့မှုတွေနဲ့ချင်ဖို့လို့ဆိုလို့ရှိရင်တစ္ဆာမရှိဘူးလို့ပြောတာတစ္ဆာမရှိဘူးအာလေးကျဲနေတာပါကွာသူတကယ်လဲငါတို့စီလာမှာမဟုတ်ပါဘူးအဝေးကနေပဲငါတို့ဟိုမာတန်းချွေနေတာဘာညာအမျိုးမျိုးပေါ့သူ့ကိုကဲ့ကြတယ်လीသို့တော်လဲသူလုံးဝအဲ့ဒီအရာတွေပေါ်မှာဇာတိနဲ့မတုံ့ပြန်သူမေတ္တာတရားသူ့ဘုံမှာချို့တက်လာပြီမယ်ဆုတ်ယုတ်လာပြီမယ်သူကဘလောက်တောင်မင်းတို့ဘုံမှာတဲ့ဝိညာဉ်မေတ္တာနဲ့နော်ကုညီဖို့ရန်အတွက်တိုးပွားလာတယ်လဲဆိုရင်ကို့ဥစ္စာလဲစီးစိမ်လဲကုန်ချင်ကုန်ပါစေကိုကို၎င်းဆိုတာကို့ခန္ဓာကိုယ်ပါဗောနော်ဟိုဆုံးရှုံးဖို့ပျက်စီးဖို့နော်ကိုခန္ဓာကိုယ်ကြီးပျက်စီးသည့်တိုင်အောင်မင်းတို့အတွက်ကစေတနာစိတ်ရှိတယ်ကွာတဲ့ဆိုတော့အဲ့ဒါကသဘာဝတရားနဲ့နော်ရရှိလာတဲ့ဝိညာဉ်စုဂျေစုမဟုတ်ဘူးဖျားပီးတဲ့ဝိညာဉ်စုဂျေစုဝိညာဉ်အတွေ့အကြုံတွေထဲမှာတင်ယူပြီးတော့မှရလာတဲ့ဖျားပီးတဲ့ဝိညာဉ်စုဂျေစုဝိညာဉ်မြတ်တာထောက်ထားတတ်တဲ့စိတ်တော်လေးဟာအဲ့ဒါတော့ခုနပြောတဲ့ဒါဝိညာဉ်အလုံးမှာလုံနေရင်းနဲ့ဖျားသခင်ပီးတဲ့ကောင်းချီးမင်္ဂလာပါပဲအဲ့ဒါကောင်းချီးမင်္ဂလာเนาะကောင်းချီးမင်္ဂလာဖြစ်တယ်သူနဲ့တွဲထက်တွဲပြီးတော့မှဒီကောင်းရင်သူနဲ့မြို့နဲ့တွဲဆက်ပြီးတော့ပဲဥပမာပေးချင်တာပါဒါအခုတော့ဒီကောင်းရင်သူပထမစာဆောင်လေးနဲ့လည်းပြန်ကောက်လိုက်မယ်သူဘလောက်ထိကိုကျိုးစွန့်အတ္တမဲတဲ့เนาะစိတ်နှလုံးဝိညာဉ်မြတ်တာရှိတဲ့เนาะတတ္တိလေးကိုဟိုပေါ်လွင်အောင်လို့တိကောခန်းကြီးကိုအငယ်အာစတိကနဲ့14လောက်ထိဖတ်ကြည့်အောင်တိကောခန်းကြီးကိုအငယ်17မှ14ငါတို့ဒီတင်တို့၌ဓမ္မမျိုးစေ့ကိုစိုက်ပြီးမှတင်တို့ဤလောကီအသီးကိုသုံးဆောင်လေကျေးဇူးကြီးမီလောအခြားသောသူတို့ဒီတင်တို့ထံမှထိုအခွင့်ကိုရလေငါတို့ဒီတာ၍ရထိုက်သည်မဟုတ်လောတို့တော့လေထို့အခွင့်ကိုငါတို့ဒီမတုံးပဲခရစ်တော်ဤအေးဝင်ကလေးတရားကိုစီတာခြင်းအကြောင်းမရှိစေခြင်းကအရာရာ၌တီးခံကြ၏ဓမ္မကိစ္စအမှုကိုဆောင်ရွက်တော်သူတို့သည်ဗိမာန်တော်ကိုအမိပြု၍စားရသည်ကို၎င်းရပ်ပူဇော်ခြင်းအမှုကိုဆောင်ရွက်တော်သူတို့သည်ရပ်ပလင်နှင့်ဆက်ဆံ၍စားရသည်ကို၎င်းသင်တို့မသိကြသလောထိုနည်းတူဧဝံဂေလိတရားကိုဟောသောသူတို့သည်ဧဝံဂေလိတရားကိုအမိပြု၍အသက်မွေးရမည်အကြောင်းခင်ဖျား၏ပညာတော်မူချက်ရှိ၏ဖျား၏ပညာကရှိပြီးသားပါပဲတဲ့နော်ဆိုတော့ရစ်ပလင်အလုတ်လုတ်တဲ့သူကရစ်ပလင်ကိုအမိပြု၍စားရမယ်နော်ဓမ္မမှုဆောင်ရွက်တဲ့သူကလည်းဓမ္မမှုနဲ့အသက်မွေးရမယ်ဆိုတာရှိပြီးသားပါပဲလို့ပြောခဲ့တယ်နော် excuse me အဲ့တော့ဓမ္မအမှုဆောင်ရွက်တဲ့သူကဓမ္မအမှုနဲ့အသက်မွေးရမယ်တလင်းနေတဲ့နွားရဲ့ပါးစပ်ကိုမချုပ်တီးရဘူးဘုရားသခင်ကကြွေးတယ်ဆိုတာကရှိပြီးသားပါပဲသူလူတွေပေါ်မှာမမျှော်လင့်ဘူးလူတွေကိုပါဝါမပြဘူးလူတွေကိုသူကအလှလိုက်မခံဘူး offer မလုပ်ဘူးနော်ဒီ hints လည်းမလုပ်ဘူးသူတို့စီကဘာမှမမျှော်လင့်ဘူးသူသဖြင့်ဝိညာဉ်လှုပ်လှုပ်တဲ့အခါမှာတော့မှသူရပိုင်ခွင့်ရှိပါတယ်တဲ့တိုးတောက်တဲ့တိုးထိန်တဲ့သူကတိုးလို့တောက်ပိုင်ခွင့်ရှိတယ်အကျိုးမကြည့်ဘူးစပစ်ဥယျာဉ်စိုက်တဲ့သူစပစ်တီးစားပိုင်ခွင့်ရှိတယ်နော်တလင်းနေတဲ့နွားကိုတော့ဗစက်မပိတ်ရအောင်ဇက်ခွန်နေဆိုတော့ဟိုပချုပ်ကြီးတက်ထတာနွားရဲ့ရှိမှမြက်တီးစားအောင်ဒီဒီဝါးရဲ့စားမှာဆိုလို့ကောက်ရိုးတွေပါစားမှာဆိုလို့ဒီဒီစဘာပင်တွေစားမှာဆိုလို့နော်အဲ့တော့ခွင့်ရင်းတော့ရှိတယ်လုံးဝအခွင့်အရေးမယူတဲ့သူပါပဲလုံးဝ
သူမတောင်းလဲမတောင်းဆိုဘူးနောက်ဆုံးဧဝံဂေလိတရားအစီတာဖြစ်မှာဆိုလို့တော့မှသူဘသူမှသူ offer မလုပ်ဘူးဆိုတော့ဒီနေ့တော့အများစုကြည့်ပေါ့နော်အတိပေးရမယ်လေဟလာဆိုတော့ဟို hints လောက်တော့မပြောနေတော့ date ပြောတာအခုတော့မှ mission နေအရင်တော့အခုတော့တော်တော်လေးတိမ်ကောသွားပါပြီအရင်တော့ရှိခဲ့ဘူးတဲ့ဟို partnership ဆိုတာနော်တယောက်ကဆူတောင်းတယောက်ကအလူပေးတယောက်ကရှေ့တန်းထွက်အေဝင်ဂလီဟောအဲ triangle partnership ဆိုတာတရိကံပေါ့နော်အဲအဲ့ဒီလိုစနစ်တွေလည်းရှိခဲ့တာပဲအခုတော့လေစနစ်ဆိုတာကအနှစ်မှမဟုတ်ပဲနော်သူအချိန်တိုင်းတာတစ်ခုထိပဲသူဆက်သွားနိုင်မှာပေါ့နော်ဝါရဆိုတာဘယ်တော့မှသွားနိုင်ဘူး limit ရှိတယ်ဩဝါရဘုရားရဲ့မြတ်တာနဲ့လုပ်တဲ့အရာကတော့ဘယ်တော့မှရံ့သွားဘူးရေရှည်ဆက်လုပ်နိုင်တယ်သူဝိညာဉ်အလုံးနဲ့ပဲသူအသက်မွေးတယ်နော်ဝိညာဉ်အလုံးနဲ့ပဲအသက်မွေးတယ်ဟိုဓမ္မအမှုဆောင်ရွက်တဲ့သူကဓမ္မအမှုနဲ့ပဲအသက်မွေးရမယ်လို့နောက်ကပတော့ပြောထားတဲ့အခါမှာဒီနေ့လဲဒါလေးကြားညက်ပြီးတော့ပေါ့နော်သားတို့သမီးတို့ကိုပိုင်းချတတ်အောင်အခုဝิญဉေလုံးလုတ်တဲ့သူဒီမှာတချို့နော်ရှိပါတယ်ငားကန်လုတ်ပြီးတော့မှုရဆောင်မှုတချို့လဲဒီငွေကို invest လုတ်တယ်နော်ဟိုအရင်းနှီးမြှုပ်နှံမှုတနေ့လုပ်ငန်းတစ်ခုကဒီမှာ invest လုတ်လိုက်တယ်အဲအဲ့လိုပေါ့တချို့လဲလာစီးပွားရေးလုပ်ငန်းတစ်ခုခုနဲ့နော်တွဲဆက်ပြီးတော့လုပ်ကြတယ်အမှုတော်လုပ်ငန်းကိုဘယ် ministry တစ်ခုထောင်ဖို့အတွက် backing ကဘယ်လိုလုပ်အောင်မလဲကျဲစရိုင်းမှာမပါဘူးနော်ဓမ္မအမှုပြုတဲ့သူဟာဓမ္မအမှုနဲ့ဘယ်အသက်မွေးရမလဲဆိုတော့ဆရာကိုဘုရားသခင်က calling ပေါ့နော်ဘုရားသခင် calling တချို့တွေကျတော့အခုဒုံးဆိုအခုထွက်ခဲ့တော့ဆိုပြီးတော့ขอပြီးတော့မှုတော့စောင့်ခိုင်းတာရှိတယ်တုံးတာရှိတယ်ဆရာကကျတော့တစင်ပြီးတစင်ပြီးခေါ်တယ်လောကမှာရှိတဲ့အလုပ်ကိုလုပ်ရတယ်เนาะအိမ်တောင်ရှိတဲ့အခါမှာเนาะဒီအလုပ်နဲ့စီးပွားရှာပြီးလုပ်ရတဲ့အလုပ်ကတော့ကိုယ့်ကိုမလုံလောက်စေပါဘူးဒါဘုရားသခင်ကမထင်မှတ်တဲ့နေရာနဲ့ပတ်မိုးတာမိသားစု9ယောက်ရှိပါတယ်အိမ်မှာဒါပေမဲ့ဆရာအိမ်တော်ဦးစီးဖြစ်တယ်အိမ်တော်ပြုရင်တော့တာကျွေးမှုမရကျွေးမှုဆိုတော့တာဝန်ယူရမှာဖြစ်တယ်။ဒါပေမဲ့တာဝန်ရှိဆုံးကတော့အိမ်တော်ဦးစီးဖြစ်တယ်လို့ဘသူတာဝန်ယူမှာလဲတကယ်တကယ်တော့ဖះပဲပေးတာ။နော်။ကိုလှုပ်လို့ရတဲ့လောကအလုံးမှာ harmony ဆိုတဲ့တချင်းဆိုတဲ့ series လေးတွေပါလေဟလာလုပ်တယ်။ဒါပေမဲ့ဒီရတက်မွေးဖို့အတွက်အဓိကမဟုတ်ပါဘူး။ဒါကနာခံခြင်းကိုတင်နေတာ။ဆိုတော့အချိန်တန်တဲ့အခါကျတော့ဘုရားသခင်ထွက်ခဲ့တော့လို့ပြောတဲ့အခါကျတော့ထွက်ရတာပါပဲ။သို့တော်မထွက်ခင်လည်းဝိညာဉ်လုံနေတာပါပဲ။အတမွေးဖို့လုံတာမဟုတ်ဘူး။ဘုရားသခင်ကခေါ်ဖို့အချိန်စောင့်နေတာ။ဘုရားသခင်အမှုတော်ဆောင်ဆိုတော့ဘုရားအမှုတော်ဆိုတော့ဘုရားခေါ်ရတယ်။နော်။တင်တို့ဒီငါ့ကိုရွေးကောက်သေးမဟုတ်ငါဒီတင်တို့ကိုရွေးကောက်တော့ကြောင့်တင်တို့ဒီတည်ကြည်တော့အတီးကိုတီးဖို့ငါထမဆူတောင်းသမျှကိုပေးဖို့ငါမင်းတို့ရွေးကောက်တာဆိုလူတွေဒီနေ့ဘုရားကိုရွေးကောက်ခြင်းနဲ့လीဆိုတော့ဘုရားခင်ကိုရွေးကောက်မဲ့အချိန်ဆိုတော့ calling ကတော့အလုံးခေါ်ထားတာကယ်တင်ခြင်းပြဖို့အလုံးခေါ်တယ်ရွေးကောက်တာအမှုတော်အတွက်ရွေးကောက်တဲ့သူကျတော့ဘုရားသူ့အချိန်နဲ့သူဘုရားခင်ရွေးကောက်တာဘုရားခင်ရွေးကောက်တဲ့အချိန်မှာတော့ဆရာလောကလုံးမလုပ်တော့ပါဘူးစွန့်လိုက်ပြီနော်စွန့်လိုက်ပြီဒါတော့လူတတ်မှတ်ခြင်းနဲ့တချို့တွေကအချိန်ပိုင်းတို့အချိန်ပြည့်အဲ့ဒါလူတတ်မှတ်ခြင်းလူကခွဲတာအချိန်ပြိုင်းလုပ်တယ်အချိန်ပြည့်လုပ်တယ်ဆိုတာလူကဘုရားကိုဆက်ကတ်နိုင်တယ်လို့ဆက်ကတ်တယ်ဆိုတဲ့သဘောမျိုးမဟုတ်ပါဘူးဆရာတော့ 100% ဘုရားကိုဆိုကြီးတယ်ဆက်ကတ်ပြီးသားဒါပေမဲ့ဘုရားကောလိန်ချိန်ဆောင်ပြီးလုပ်ခဲ့တာနော်ဒါပေမဲ့အဲ့ဒီအချိန်မှာလည်းအပြစ်တင်ခံရတာတွေအများကြီးရှိတယ်ဘုရားသခင်ကဘုရားဆောင်မယ်ဆိုရင်လုပ်ထွက်လေဘာလို့လောကအလုပ်လုပ်နေတာလဲလောကအလုပ်လုပ်နေတဲ့ဆိုတာကဘုရားသခင်ကထွက်ဖို့ပြောသလားဆိုတာစောင့်ရတာလေဘုရားထွက်ဖို့မပြောတဲ့အချိန်မှာဆရာလောကနဲ့ပတ်သက်တဲ့အလုပ်ကိုလုပ်နေရတာလုပ်ရမှာပဲဒါတော့လူတိုင်းကလှေနဲ့ဓာတ်တက်မဟုတ်ဘူးတချို့တွေကျတော့เนาะ step by step လောကအလုပ်ကိုလုပ်ရင်းနဲ့သင်ပေးပြီးတော့ခေါ်တယ်တချို့တွေကျတော့လေလောကအလုပ်ကိုမလုပ်ခိုင်းမဲ့နဲ့ခေါ်တဲ့လူလည်းရှိကောင်းရှိပါလိမ့်မယ်เนาะတယောက်တယောက်တော့မတူဘူးပေါ့
judge လုပ်လို့တော့မရဘူးသို့တော့ဒီမှာတော့လောကလုံးလုံးနေတယ်ဆိုလို့ရှိရင်လေဒီအသက်မွေးဝမ်းကြောင်းလောကအလုံးနဲ့ပြုတ်ဖို့တော့မဟုတ်ဘူးဘုရားသခင်ရဲ့တစ္ဆာနာခံခြင်းကိုတင်နေတာဒီမှာတော့ဘုရားသခင်ဓမ္မအမှုဆောင်ရွက်တဲ့သူကဓမ္မအမှုနဲ့ပဲဓမ္မအမှုနဲ့ပဲဟလာအသက်မွေးရမယ်အဲဆိုတော့ဆရာရဲ့မိတ်ဆွေအမှုတော်ဆောင်တွေရှိခဲ့ဘူးလေပြောပါတယ်မှုတော်ဆိုတာစီဝိုင်းနဲ့တွဲပြီးဆောင်ရတယ်ဆိုပြီးတော့ဆရာကိုလာပြီးတော့သွန်သင်ပူပါတယ်ဆိုတော့ဒီရလေဆရာကဓာတ်ရောင်ဆရာအကြောင်းတော့မရှိဘူးဘာလို့ဆိုတော့နှုတ်ကပတ်တော့တည်နေတာဟုတ်เนาะဘုရားရဲ့သဘောတော်ကိုတည်နေတဲ့အခါမှာအသက်မွေးတဲ့အခါမှာတော့အဲ့တော့ဘာလို့ဆိုတော့ဟုတ်ဓမ္မဟောမှာကြည့်တယ်လေဝိတွေကစီဝိုင်းမှာလုပ်ခွင့်မရှိတာเนาะဘုရားသခင်ကအဖို့ပဲရစ်ပလင်ဟာလဲနော်မင်းတို့နဲ့ပတ်သက်တဲ့အရာလေးတွေဒါပြင်ဆင်ပေးထားတယ်ဆိုတော့ဘုရားတာဝန်ယူမှုနဲ့ပဲသွားရတာပါပဲနော်ဒါကြောင့်ဒီမှာတော့ရှင်ဘောလုကဘုရားတာဝန်ယူမှုနဲ့သွားတယ်ဒါလေးကြားပေါင်ကြီးပေါ့နော်ခုနကြောညာလေးပေါ့ကြောညာဝင်တာမဟုတ်ပါဘူးဒါသမာတရားပါပဲနော်ဘုရားအလိုတော်ကိုဆောင်ဖို့ဒီနေ့ဘုရားသခင်အလိုတော်ပါလေဘုရားအလိုတော်ထောက်ထားမှုပါပဲခုနဘုရားသခင်အလိုတော်ကနော်သူတစ်ပါးကိုထောက်ထားမှုနဲ့ဒီကံဘုအလိုတော်အလိုတော်အလိုတော်လို့ပြောရင်ပါလေထောက်ခါမှုနဲ့သူတစ်ပါးကိုနော်တုံ့ပြန်တတ်ဖို့လိုတယ်တနာတက်ဖို့ကိုချင်းစာတက်ဖို့လိုတယ်ဆိုတော့နားလေရတယ်ဒါကြောင့်နောက်ဆုံး application ပေါ့နော်ချုပ်ရတော့မယ်ညီကုန်းချုပ်လက်တွေ့လုပ်ဖို့ကြားပိုက်ကလေးရတော့ effect ခန်းကြီးငါအငယ်တစ်နှစ်နဲ့ပဲချုပ်လိုက်ရအောင် effect or စာခန်းကြီးငါအငယ်တင်ပါနဲ့သောတော်တင်တော်ဒီဖျားခင်ဤချစ်သားဖြစ်ကြသည်နှင့်အညီဖျားခင်ကျင့်တော်မူသည်နည်းတူကျင့်ကြလော့ခရစ်တော်သည်ငါတို့ကိုချစ်တော်မူသောအဖြစ်ဖျားခင်ရှိရော၌မွေးကြိုင်သောအနတ်ရှိစေခြင်းကကိုကိုကိုဆက်ကပ်၍ရစ်ပူသောဖြင့်ငါတို့အတွက်ဆွံ့တော်မူသည်နည်းတူတင်တော်သည်မေတ္တာတရား၌ကျင့်လေကြလော့ဒီနေ့ဖျားခင်ချစ်တော်မူသောသားနော်ဖြစ်တဲ့အတွက်ကြောင့်နဲ့ခရစ်တော်လိုပဲမွေးကြိုင်တဲ့အနတ်ရှိဖို့နော်ရစ်ပူဆိုပါတဲ့ခရစ်တော်ဟာမိမိကိုယ်ခန္ဓာကိုနော်ဘုရားသခင်အလိုတော်နဲ့အညီရစ်ပူဆိုတဲ့အတွက်မွေးကြိုင်တဲ့အနတ်ဖြစ်စေတယ်လို့ပါပဲတင်တော့ကလည်းမေတ္တာတရား၌ကျင့်လေပါမေတ္တာတရား၌နော်တယောက်နဲ့တယောက်ထောက်ထောက်ထထားလေးကိုချင်းစာတရားလေးနဲ့တနာချင်းကယူနာလေးနဲ့အပြတ်အလန့်တုံ့ပြန်ပြီးတော့ဘုရားသခင်ရှိမှာမွေးကြိုင်တဲ့အနတ်ရှိစီပါတယ်เนาะဒါရစ်ပူစော်ဖို့ရစ်ပူစော်ရဲဆိုတဲ့အခါမှာလဲတို့တွေကိုရစ်ပူစော်တဲ့အခါမှာဟိုတို့တွေကိုပူစော်ခိုင်းတဲ့နီလန်က living sacrifice လို့ခေါ်ပါတယ်ယောမစနစ်မှာလေเนาะတရှင်ချင်းလက္ခဏာအသက်ရှင်ချင်းလက္ခဏာဘုရားသခင်နှစ်သက်တော်မူဝယ်သောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုပူဇော်ရမယ်စိတ်ခန္ဓာဝิญဉ္ဇ၃ပိုင်းစလုံး living sacrifice အသက်ရှင်တဲ့ရစ်ဆိုခန္ဓာကိုယ်မှာကိုခန္ဓာကိုသွေးထွက်အောင်เนาะတတ်ပြီးတော့ဘုရားသခင်ရှိမှာပူဇော်ရမှာမဟုတ်ဘူးအသက်ရှင်တဲ့မှန်ကန်တဲ့တုံ့ပြန်မှုဟာရစ်ဖြစ်တယ်เนาะခရစ်တော်ရဲ့ရှင်တန်မှုဟာကိုခန္ဓာမှာပေါ်လွင်စေပါတဲ့အဲ့ဒီဟာဆိုရင်ငွေးကြိုင်တဲ့ရစ်ဖြစ်တယ်ဆိုတာလေးကိုတွေ့ရတယ်လीဆိုတော့ဟိုလုတော့လုတာပဲတော်တော်လဲနော်တက်ရှင်ချင်းလက္ခဏာတက်ရှင်ချင်းလက္ခဏာမရှိရင်တော့မွေးကြိမ်နဲ့ရစ်တော့ဖြစ်မှာမဟုတ်ဘူးလေဟိုကာအီနာနဲ့အာဘီလာရဲ့ပူဇော်တကာဆိုလို့ရှိရင်ချင်းလေကာအီနာကသူ့ဘုရားသခင်ကိုရစ်ပူဇော်ခြင်းနဲ့တန်သူ့ဆန္ဒနဲ့အတိုင်းလုတာပဲဘုရားအတိမမမပြူတာသူ့ဘုရားကိုပေးတယ်ဆက်တယ်ဆက်ကတ်တယ်တန်ဘုရားအတိတိမမပြူရှောလူကြီးလေရှောလူလေဘုရားသခင်ကိုရစ်ပူဇော်ဖို့ဆိုပြီးတော့နော်ဒီအာမလက်လူတွေရဲ့တိုးတွေနွားတွေအကောင်စားစီးဥတွေကိုခေါ်ရယူချလာတာဘုရားရှင်းမှာအပြတ်ရှင်းမှာပြောခဲ့ပြီမယ်လဲသူကရစ်ပူစော်စုဖို့ဆိုပြီးတော့အကောင်လောက်တာပဲလေဘုရားလက်မခံဘူးသူစကားနားမထောင်တော့ဘူးသူကဘုရားသခင်စကားကိုလည်းနော်အပြည့်ဝနားမထောင်ဘူးတဝက်တစ်ပြက်နဲ့နားထောင်တဲ့အခါမှာတမွှေးကြိုင်တဲ့အနံမဖြစ်စီဘူးလေဒါကြောင့်မလို့ဒီနေ့ဘုရားသခင်ရှင်းမှာကိုယ့်ရဲ့အသက်ရှင်မှုက living sacrifice ငွေကြိုင်တဲ့ရစ်နော်ကိုယ့်ရဲ့တုံ့ပြန်မှုက
ဝိညာဉ်စုကြည်စုဆိုတဲ့ထောက်ထားမှုနော်ဖျားပြီးတဲ့ဝိညာဉ်နဲ့ဆိုင်တဲ့နော် spiritual compassion ဆိုတဲ့ထောက်ထားမှုလေးကိုဒီနေ့တတိပြုပြီးတော့ဒီရယူဖို့မိကလေးနှစ်ခုရှိပါတယ်ဖျားနဲ့ဆိုင်တဲ့ထောက်ထားမှုဆိုတဲ့ဝိညာဉ်စုကြည်စုလေးကိုသင်ဘလို့ရယူနေသလဲနော်အတားစီရောရှိသလားဒီ spiritual compassion ကိုတို့ရင်ရယူဖို့အတားစီဒုတိယလက်တွေ့လုပ်ဖို့ကိစ္စလေးကတော့ခရစ်တော် need to ပါပဲနော်မေတ္တာတရား၌တုံ့ပြန်ဖို့ဝိညာဉ်ကျိုးတွင်မေတ္တာတရားလေး ਨੇ ခရစ်တော်မေတ္တာနဲ့တုံ့ပြန်ခဲ့တာဘူးနော်ဝိညာဉ်နဲ့ရင်ဖြစ်တယ်လीခရစ်တော် need to မေတ္တာတရားနဲ့ဝိညာဉ်ကျိုးတွင်ပြန်လည်တုံ့ပြန်ဖို့အသုံးခံဖို့ဘလို့ပြစ်စမလဲဆိုတော့အမိကလေးတစ်ခုကိုဒီနေ့ပြန်လဲစဉ်းစားဆင်ခြင်ကိုတွေ့ကိုယ့်အကူပေါ့နော်ပြန်လဲစဉ်းစားပြီးတော့မှလာမယ့်တစ်ပတ်လုံးကိုဒီနေ့ဒီနှုတ်ကပတ်တော်လေးအဖြစ်ခေါ်အားပေးခြင်းပါတယ်ဖခင်ကောင်းကြီးပေးပါစေ